အဲ့တော့ကျွန်တော် Samsung ဖုန်းတွေ firmware တင်တော့မယ်ဆိုရင်အရေးကြီးဆုံးကဘာလဲ Samsung USB driver ဖုန်းတစ်လုံး firmware တင်မှာဆိုတော့ driver အရေးကြီးဆုံးပဲဟုတ်ပြီနော်နောက်တစ်မျိုးကဘာလဲဆိုရင် Odin ဆိုတော့ကျွန်တော်တို့ဟိုဒန်နာရီဇာကားတွေက Greek ဒန်နာရီဇာကားတွေက Odin ကိုပြောတာမဟုတ်ဘူးနော်ရုပ်ရှင်ကားတွေကတော်ရဲ့အဖေလည်းမဟုတ်ဘူးဟုတ်ပြီနော် Odin ဆိုတာဥရောပကအဖွဲ့အစည်းကofficial မဟုတ်ပါဘူးတရားဝင်တော့မဟုတ်ဘူးဥရောပကအဖွဲ့အစည်း developer အဖွဲ့အစည်းကနေပြီးတော့ Odin ဆိုတဲ့ software လေးတစ်ခုကိုထွင်ထားတာဟုတ်ပြီနော် software လေးတစ်ခုကိုသူတို့ဘာသာသူတို့ထွင်ထားတယ်ထွင်ပြီးတော့ Odin ဆိုပြီးနာမည်ပေးထားတယ်အဲ့ဒါမှofficial နီးပါးလို့မျိုးဖြစ်သွားကြတယ်နောက်ပိုင်းမှာ Odin ကလူသုံးများလာပြီးတော့အကုန်လုံးထောက်လျှောက် Odin ပဲသုံးကြတယ်နားလည်မလား Odin မှာလည်းထုံးစံတိုင်းပဲ Odin ကဘာလေးရှိမလဲကျွန်တော်တို့ MTK firmware ရေးသလိုမျိုး SP flat 2လိုမျိုး SP flat 2မှာလည်းကျွန်တော်တို့ဘာလေးရှိမလဲ version အနှိမ့်အမြင့်လေးတွေမရှိဘူးလားအနှိမ့်အမြင့်လေးတွေရှိသလိုပဲ Odin မှာလည်း version အနှိမ့်လေးတွေအမြင့်လေးတွေထောက်လျှောက်ရှိတယ်အဲ့တော့ဖုန်း model အမြင့်နေဆိုရင်အမြင့်နဲ့ပဲရေးမယ်အနှိမ့်ဆိုရင်အနှိမ့်နဲ့ပဲရေးမယ်ဒါမျိုးလေးတွေဟုတ်ပြီနော် Odin ကစီကံချက်လေးတွေရှိမယ်ဟုတ်ပြီနောက်ဆုံးတစ်ခုဘာလုပ်မလဲ firmware ရေးမှာဆိုမှတော့ firmware ပေါ့ဟုတ်ပြီနော်အဲ့တော့ firmware file ဆိုတော့ Samsung တွေရဲ့ firmware file တွေက extension ကမှတ်ထားပါအဓိကမှတ်ထားပါ extension ရေးလေးရေးပေးထားပြီးသား extension ကဘာလဲလာမလဲဆိုတော့ .ta ဒါမှမဟုတ်ရင် .ta.md5 အဲ့နှမျိုးနဲ့ပဲလာပါတယ်အခုလက်ရှိမှာဟုတ်ပြီနော်နောက်ထပ်ပြောင်းလဲသွားရင်တော့ကျွန်တော်လည်းမပြောတတ်ဘူးဟုတ်ပြီနော်အခုလက်ရှိအထိကို Samsung firmware အားလုံးက .ta ဒါမှမဟုတ်ရင် .ta.md5 နားလည်မလားဟုတ်ပြီနော်အလွယ်ဆုံးမှတ်မယ်ဗျာ ta ဒါမှမဟုတ်ရင် ta.md5 ta ဒါမှမဟုတ်ရင် ta.md5 အဲ့ file နဲ့လာတယ်ဆိုတာနဲ့ဒါဘာ firmware လဲ Samsung firmware file ဟုတ်ပြီနော် firmware file ဒါမှမဟုတ် root ဖောက်တဲ့ file နားလည်မလားဟုတ်ပြီနော် log ဖြီးတဲ့ file တွေရောအဲ့ဒါအကုန်လုံးက Samsung file တွေအားလုံးက .ta ဒါမှမဟုတ်ရင် ta.md5 နားလည်ပြီနော်အဲ့ကောင်လေးအားလုံးကို Odin မှာသုံးရမှာပါနားလည်နော်အဲ့တော့ Odin ကဘယ်ကောင်တွေပဲရေးလို့ရတယ် ta ဒါမှမဟုတ်ရင် ta.md5 ပဲရေးလို့ရမယ်ကျန်တဲ့ file တွေကိုပေးမရေးပါဘူးနားလည်မလားနားလည်ပြီနော်ဟုတ်ပြီအဲ့တော့ကျွန်တော်တို့စပြီးတော့ရေးရအောင်ဟုတ်ပြီနော်ရေးရအောင်ဆိုတော့ကျွန်တော်တို့ဒီမှာနှလုံးရှိတယ်J5 နဲ့ဟိုက J3 နဲ့ဘယ်ကောင်ရေးကြမလဲဘယ်ကောင်ရေးကြည့်မယ်model မြင့်တဲ့ဟာ J5 ကိုရေးကြမှာပေါ့ဟုတ်ပြီ J5 ရေးတော့မယ်အဲ့တော့ Samsung တွေကျွန်တော် firmware ရေးတော့မယ်ဆိုတော့အရေးကြီးဆုံးကကျွန်တော်တို့ဘာလုပ်ရမလဲဆိုရင်ဘယ်မှုကိုခေါ်မှာဒီကောင်မှာ recovery မှုအကြောင်းလည်းကျွန်တော်တို့ပြောခဲ့ပြီးသား recovery မှုကဘာတွေလုပ်လို့ရလဲဘာတွေလုပ်လို့ရလဲ factory reset ချတာတွေ update တင်တာတွေပြီး model နံပါတ်တွေဟို firmware ကို factory reset ချမယ် cache ရှင်းထုတ်တာတွေပြီး reboot ချမယ်ဒီလောက်ပဲဟုတ်လား official recovery မှာအဲ့တော့ official recovery မှာ firmware တင်တာပါလို့လားပါလားမပါဘူးအဲ့တော့ Samsung မှာဘာမှုပဲကျန်တော့တယ် download မှုအဲ့တော့ Samsung တွေ firmware တင်မှုဆိုရင်ဘယ်မှုပဲတင်ရမှာခေါ်ရမယ် download မှုပဲခေါ်ရမယ်နားလည်မလားအဲ့တော့ download မှုခေါ်မယ်ဆိုတော့ power ပိတ်မယ်ဖုန်းကို power ပိတ်ပြီးတော့ volume down ရယ် power ရယ် home key ရယ်အဲ့တော့ volume down နဲ့ home key နဲ့ကိုအရင်နှိပ်ထားမယ်နှိပ်ပြီးတော့မှ power ကလုတ်ကိုနှိပ်မယ်နော်နားလည်မလားအဲ့ဒါဆိုရင်ကျွန်တော်တို့လိုအခုလို screen ပေါ်လာပါလိမ့်မယ်တွေ့လားတွေ့ပြီနော်အခုလို screen ပေါ်လာလိမ့်မယ်ပေါ်လာတဲ့ခါကျရင် तू က3 page စာတိုင်းနဲ့ဟုတ်ပြီနော် तू ပေါ်လာတဲ့စကားလုံးက3 page နဲ့ပေါ်လာတဲ့စကားလုံးကြရင်ကျွန်တော်တို့ကဘာထပ်နေမလဲဆို volume add ကလုတ်လေးကိုထပ်နှိပ်လိုက်မယ်ဟုတ်ပြီနော် volume add ကလုတ်လေးကိုအပေါက်ကလုတ်လေးကိုထပ်နှိပ်လိုက်မယ်နှိပ်လိုက်ရင်တော့အခုလိုမျိုး downloading ဆိုပြီးပုံနဲ့လာပေါ်ပါလိမ့်မယ်မြင်လားမြင်တယ်နော် downloading ဆိုပြီးစကားလုံးနဲ့လာပြီးပေါ်ပါလိမ့်မယ်ပေါ်လာခဲ့ရင်ကျွန်တော်တို့က downloading မှာဒီမှာကြည့်ရအောင်နော် downloading မှာကျွန်တော်တို့ downloading ပေါ်လာခဲ့ရင် downloading ရဲ့အပေါ်ဆုံးမှာ product name လို့ရေးထားလိမ့်မယ်တွေ့လား product name လေးတွေ့လားဟုတ်ပြီနော်အဲ product name လေးကိုကျွန်တော်တို့ကသေချာဖတ်ပါ product name လေးကိုဖတ်ပြီးတော့မှကျွန်တော်တို့ firmware ကို share ရပါတယ်နားလည်မလားကျွန်တော်က product name ကိုဖတ်ပြီးတော့ firmware share ရပါတယ်ဒီမှာဆိုရင်လည်း product name လေးဖတ်ပြီးတော့ firmware share ရပါတယ်ကြည့်ပါနော် channel လူလေးပြီးပြပေးလိုက်ပါနော် product name ဆိုတာလေးကို channel လူလေးပြီးပြပေးလိုက်နော်လက်စကန်လာဟိုဘက်ကိုကတ်ပေါ့နော် product name လေးတွေကိုကျွန်တော်တို့ကသေချာကြည့်ရပါတယ်ဟုတ်ပြီလားအဲ့မှာပေါ်လာတဲ့ product name ကိုမှကျွန်တော်တို့က online မှာရှားတယ်ဒါမှမဟုတ်ကိုယ်မှာရှိနေပြီးသားဆိုလဲကိုယ်မှာရှိနေပြီးသားသုံးရတယ်နားလည်မလားဟုတ်ပြီနော် product name ကိုအဓိကကြည့်ရပါမယ် product name မှာကျွန်တော်တို့ဖုန်းရဲ့ model number ကိုမြင်ရပါလိမ့်မယ်ဟုတ်ပြီနော်မြင်လား product name လေးမြင်တယ်နော်Samsung တွေမှာအထူးအစစ်အလွယ်ဆုံးစစ်ချင်လဲ download မှုကိုခေါ်ပြီးစစ်ပါတယ်နားလည်မလား
ဆန်ဆောင်ဖုန်းတွေမှာအတူစစ်အလွယ်ဆုံးစစ်ချင်ဆန်ဆောင်အတူဆိုရင်ဒေါင်းလုံးမှုပါပါမလားဟုတ်ပြီပါခဲ့မယ်ဆိုတော့ model နံပါတ်ကနောက်ဖုန်းကနံပါတ်တွေနဲ့ဟိုအထဲတွေကနံပါတ်တွေနဲ့တူပါမလားမတူနိုင်ဘူးเนาะတူစရာလည်းမရှိဘူးဟုတ်ပြီเนาะဒါပေမဲ့တစ်ခါလေသတိထားမှာကကျွန်တော်တို့တချို့ဖုန်းတွေမှာဆန်ဆောင်တွေမှာဟိုဆက်ပြားတွေချိန်ထားတဲ့အလုံးတွေဆိုရင်အထဲတွေကနံပါတ်နဲ့အပြင်ကနံပါတ်နဲ့တူပါမလားမတူနိုင်ဘူးเนาะအဲ့တော့သတိထားပါဘယ်ဟာပဲဖြစ်ဖြစ်ဘယ်အလုံးပဲလာအပြင်နံပါတ်ကိုအရင်မကြည့်ဘူးကျွန်တော်ကဘယ်ကိုပဲကြည့်ပါဒီဒေါင်းလုံးမှုက model နံပါတ်ကိုပဲအရင်ဆုံးကြည့်မယ်เนาะအဲဒေါင်းလုံးမှုကပါတဲ့ model နံပါတ်ကိုပဲလိုက်ရှာနားလည်မလားကျန်တဲ့အပြင်ကဟာတွေလုံးဝသွားမရှာအောင်သူကသူနောက်ဖုန်းကဘာကြီးရေးထားပါစေရေးချင်တာရေးထားပါစေသူရဲ့ setting ထဲမှာရေးချင်တာရေးထားပါစေဟုတ်ပြီเนาะဒေါင်းလုံးမှုမှာပေါ်တဲ့နံပါတ်ကအတီးပါဟုတ်ပြီเนาะနားလည်မလားဟုတ် product name လို့ရေးထားတယ် product name လို့ရေးထားတယ်တွေ့လား product name လေးဒေါင်းလုံးမှုမှာအောက်နားလေးမှာတတိယစာကြောင်းလောက်မှာထင်တယ်ဒီဘက်တစ်လုံးကဟုတ်တယ်နော်တတိယစာကြောင်းမှာထင်တယ်ဒီဘက်အလုံးကကြတော့ထိတ်ဆုံးပါ၄ကြောင်းလောက်မှလားမသိဘူးဟုတ်ပြီနော် product name လို့ရေးထားတယ်တွေ့လားဟုတ်ပြီနော်ဘယ်တစ်လုံးနဲ့လုံးကတော့ပုံစံကြီးကတော့ဒေါင်းလုံးတင်းပုံစံကတော့တူချင်မှတူမှာနော်ဒါပေမဲ့ဘာပဲလဲအကုန်လုံးအားလုံးကတော့ဒေါင်းလုံးတင်းဆိုတဲ့ဇာတ်ကလုံးနဲ့ product name ဆိုပြီးပါနေလိမ့်မယ်နားလည်မလားမြင်ပြီနော်ဟုတ်ပြီနော်အဲ့တော့အဲ့ထဲမှာမှကျွန်တော်တို့ဟုတ်ပြီအဲ့ဆိုရင်ဒေါင်းလုံးမှုရပါပြီဒေါင်းလုံးမှုရပြီဆိုတော့ကျွန်တော်တို့က firmware file အဲ့တော့ firmware file ကိုကျွန်တော်တို့ဖြည့်ချရအောင်နော်အဲ့တော့ firmware file ဖြည့်ချတော့ကျွန်တော်မှာ firmware file လိုက်ရှာလိုက်တော့ firmware file ကျွန်တော်တို့မှာရှိသလားဆိုတော့ကြည့်လိုက်တော့ရှိမယ်ဗျ firmware file လည်းရှိမယ်ဗျ firmware file ကဒီမှာ J5 ကိုရေးမှာဆိုတော့ဒီမှာဟုတ်ပြီနော်ကျွန်တော်မှာအခုလက်ရှိမယ်နော်အဲ့တော့ firmware file ရှိမယ်အဲ့တော့ firmware file ဆိုကျွန်တော်ကဘာနဲ့တွေ့လဲသူ့ရဲ့ extension ကြည့်လိုက် .zip ဆိုတာနဲ့ကျွန်တော်တို့ဘာလုပ်မှာလဲ zip ဆိုတာနဲ့ဘာမှမစင်စားဘူးဖြည့်ချမယ်နော်သူကသူအထဲထဲမှာဘာကြီးပါမပါ zip ဆိုတာနဲ့ကျွန်တော်အရင်ဆုံးဖြည့်ချမယ်ဟုတ်ပြီနော်အဲ့တော့ဖြည့်ချလိုက်တော့ဘာလေးထွက်လာလဲသူ့ရဲ့ extension .tar.amplify နားလည်မလားအဲ့တော့ tar.amplify ထွက်လာပြီဆိုမှတော့ဒါဘာကြီးလဲဆန်ဆောင် firmware ပေါ့ဟုတ်ပြီနော်နားလည်ရမယ်နော်ဒါမျိုးလေးနားလည်ရမယ် firmware file ကိုဖြီးချလိုက်တာနဲ့ဒီကောင်ကဘာအတွက်ဆိုတော့တခါလဲနားလည်ထားမယ်နားလည်မလို့ဟုတ်ပြီနော်အဲ့တော့ firmware file ဖြီးချလိုက်ပြီကျွန်တော်မှာ Odin file လဲOdin လဲအစင်းသေးရှိတယ် Odin လဲကျွန်တော်မှာအစင်းသေးတစ်ခုရှိတယ် Odin ဆိုတော့ Odin ကထူးခြားခြားနေတယ် Odin က download ဆွဲပြီး install လုပ်စရာမလိုပါဘူး Odin file ကိုဖွင့်ကြည့်လိုက်ရင်အခုလိုမျိုး exe file လေးတစ် file ပဲပါလိမ့်မယ်နားလည်မလားနော်အဲ့တော့ဒီကောင်လေးကို10.3ရုံပါပဲနားလည်မလားဖွင့်ပြီး10.3ရုံပါပဲတခြားဟာတွေဘာမှလုပ်စရာမလို Odin ကနားလည်ပြီနော်ဟုတ်ပြီအဲ့တော့ကျွန်တော်တို့က Odin ကိုသွားပြီးတော့ firmware file ရေးပါတော့မယ်အဲ့တော့ firmware file ခုနကရလာတဲ့ file တွေ့လားဟုတ်ပြီကျွန်တော်အလွယ်ဆုံးဖြစ်အောင်ဘယ်ထဲထည့်ထားမယ်အဲ့ကောင်ကို Odin ထဲမှာတစ်ခါလေးရောပြီးတော့ထားလိုက်မယ်နားလည်မလားတခြားနေရာမလိုက်ရှာရင်ရှုပ်နေမှာဆိုလို့ဟုတ်ပြီနော်အဲ့တော့ကျွန်တော်အရင်ဆုံးဘာကိုဖွင့်မလဲကျွန်တော်ကွန်ပျူတာမှာ driver ကလည်းသွင်းပြီးပြီအဲ့တော့ကျွန်တော်ဘာကိုဖွင့်မလဲ Odin ကိုဖွင့်မယ်အဲ့တော့ Odin ကိုဖွင့်လိုက်တော့ထုံးစံတိုင်းမေးတာပြီကျွန်တော်တို့ဖုန်းကိုကြိုးမထိုးသေးဘူးเนาะဒီအချိန်ကြီးအဲ့တော့ကျွန်တော် Odin ရဲ့ firmware ရေးတော့မယ်ဆိုရင်အရေးကြီးဆုံးမှတ်ထားမှာက firmware ရေးမှာเนาะတခြားတွေဘာမှမလုပ်သေးဘူးเนาะ firmware ရေးတာပဲအရင်လေးလာပါเนาะ firmware ရေးတော့မယ်ဆိုရင် Odin ရဲ့ PDA သို့မဟုတ် AP ဆိုတဲ့အကွက်ဟုတ်ပြီနော်ဒီမှာတွေ့လား PDA အကွက်လေးတွေ့လားဟုတ်ပြီနော် version Odin version အမြင့်မှာတော့ PDA လေးက AP ဆိုပြီးပြောင်းသွားတယ်နားလည်မလား PDA သို့မဟုတ် AP ဆိုတဲ့အကွက်မှာပဲ firmware file ကိုရွေးပေးပါနားလည်မလားတခြားနေရာမှာဘာမှမရွေးဘူးနော် PDA သို့မဟုတ် AP ဆိုတဲ့အကွက်မှာပဲ firmware file ကိုရွေးပေးပါနားလည်မလားဟုတ်ပြီအဲ့တော့ PDA အကွက်လေးတွေ့လား AB မတွေ့ဘူးဒါပေမဲ့ PDA အကွက်လေးတွေ့တယ်အဲ့တော့ PDA ဆိုတဲ့အကွက်လေးကို click တစ်ချက်နှိပ်လိုက်တယ်နှိပ်လိုက်တော့ဘောက်လေးတစ်ခုပေါ်လာပါလိမ့်မယ်တွေ့လားဘောက်လေးတစ်ခုပေါ်လာရင်ကျွန်တော်တို့ကဘာကိုရွေးပြရမှာလဲကျွန်တော်တို့ရဲ့ firmware file tar သို့မဟုတ် tar.amplify အဲ့တော့ तू ရွေးချယ်လိုက်တာနဲ့ तू ကဒီမှာမြင်တွေ့တဲ့အတိုင်းပဲတွေ့လားဘယ် file ကိုရွေးခိုင်းတာလဲ .tar ဒါမှမဟုတ်ရင် amplify ဒါမှမဟုတ်ရင် smd.gz ပြီးတော့ .tgz ဒီ file တွေကိုပဲ तू ဘာသာဆို selection ပေးထားပြီးသားတွေ့လားနားလည်မလားတခြား file တွေကိုလိုက်ရှာတခြား file တွေနဲ့မှားပြီးရွေးမိမှာဆိုလို့နားလည်မလားအဲ့တော့တွေ့လား Odin ထဲမှာကျွန်တော်တို့ထည့်ထားတာတွေ့ပြီလားမြင်လား firmware file လေးတစ်ခုပဲရှိတယ်တွေ့လားဟုတ်ပြီနော်
တာတော့ MB5 အဲ့တော့အကောင်လေးကိုရွေးပေးလိုက်ပါရွေးပေးလိုက်တော့ကျွန်တော်တို့ click နှစ်ချက်နှိပ်ပြီးရွေးလိုက်တယ်ရွေးလိုက်တော့ Odin ကခဏဟန်းနေပါလိမ့်မယ် Odin ကိုကြည့်ကြည့်နော်ကျွန်တော်နှိပ်ကြည့်ရင် Odin ကဘာဖြစ်နေလဲဟန်းနေတယ် Odin ဟန်းနေလို့ဆိုတော့ကျွန်တော်တို့ကွန်ပျူတာကြောက်လားကွန်ပျူတာမနိုင်လို့လားဒါမှမဟုတ် Windows ကြောက်လားမဟုတ်ဘာကြောက်လဲဘာကြောင့်ဖြစ်မှတင်လဲဘာကြောင့်ဟန်းနေတာအလုံးလုံးနေတာတော့မှန်တယ်ဘာကြောင့်ဟန်းနေတာလဲဆိုရင်ကျွန်တော်တို့ရဲ့ firmware file က tar.md5 မှန်ကိုစစ်တဲ့အတွက်ကြောင့်နားလည်လား firmware file ကမှန်သလားမမှန်ဘူးလားကျွန်တော် zip ကို tar.md5 ပြောင်းလို့ရလားမရဘူးလားရတယ်ဒါပေမဲ့အဲ့ကောင်က zip က zip ပဲမဟုတ်ဘူးလား tar.md5 ပြောင်းလိုက်လို့ tar.md5 ကြီးဖြစ်သွားမှာလားအဲ့လိုပြောင်းပါဆိုလို့ကျွန်တော်တို့သူက Odin ကနေပြီးတော့ tar.md5 မှန်ကိုစစ်ဆေးပေးတာပါနားလည်မလားမှားနေတယ်ဆိုရင်တော့ error လာပြပါမယ်မှန်နေတယ်ဆိုတော့ဒီဘက်က message box ထဲမှာ check-in md5 finish successfully လာပြမယ်မှားနေရင်တော့ error လာပြပါမယ် error ပြပြီဆိုတော့ကျွန်တော်တို့ဘာလုပ်ရတော့မလဲငါတို့ထည့်ထားတဲ့ firmware file ကမှားနေလို့ဒါမှမဟုတ် firmware file က virus ကိုက်ပြီးတော့ပြတ်သွားတာလို့နားလည်မလားအဲ့ဒါမျိုးတွေနားလည်ထားရမယ်နော်နားလည်ပြီနော်ဒါလေးနားလည်ပြီနော်အဲ့တော့ firmware စာရေးတော့မယ်အဲ့တော့ firmware ရေးတော့မယ်ဆိုရင်ကျွန်တော်တို့ကဖုန်းကိုဘာလုပ်တော့မယ်ကြိုးထိုးတော့မယ်ကျွန်တော်ခြေ file လေးပေးဖုန်းလေးတရားကြည့်ပြီးပြီနော် product လေးတစ်ခါကြည့်ပြီးပြီနော်တရားကြည့်ပြီးပြီဟုတ်ပြီအဲ့တော့ကျွန်တော်ဖုန်းကိုကြိုးထိုးတော့မယ်ဟုတ်ပြီနော်အဲ့တော့ဖုန်းကို download မှုကခေါ်ထားပြီးပြီ download မှုခေါ်ထားပြီးကြိုးထိုးတော့မယ်ကြိုးထိုးလိုက်ရင် Odin မှာဘာလေးပြောင်းလဲသွားလဲ driver သိရင်ဘာလေးပြောင်းလဲသွားလဲဘယ်လိုပုံစံလေးထူးခြားသွားလဲကြည့်ရအောင်နော်အဲ့တော့ကြိုးထိုးလိုက်ပြီးဖုန်းကို download မှုခေါ်ပြီးတော့မှကြိုးထိုးလိုက်ပြီကြိုးထိုးလိုက်တာနဲ့ကွန်ပျူတာမှာဘာလေးဖြစ်သွားလဲဘာလေးတိုးလာလဲဘယ်နေရာမှာတိုးသွားလဲဟောခဏတော့ကျိုးလွတ်နေတော့ ID ကွန်ဆိုတဲ့နေရာလေးမှာကွန်နံပါတ်တစ်ခုတိုးလာတယ်အကြောင်းလေးလည်းပြောင်းလဲသွားတယ်ပြီးတော့ message box ထဲမှာကောတိုးသွားလားတိုးသွားတယ်နော်အဲ့တော့ message box မှာတိုးသွားတာနံပါတ်ဘယ်လောက်လဲ3304လို့ရေးထားတယ်ဟုတ်လား add လို့ပြတယ်ဒီဘက်မှာလည်းဗာလဲကွန်4တွေ့လားအဲ့တော့သူပြောချင်တာကွန်ဘော့နံပါတ်4ဟုတ်လားကွန်ဘော့နံပါတ်4အောက်က message box မှာတော့ကွန်ဘော့နံပါတ်4ဘယ်လိုရေးလဲ3304လို့ပဲရေးတယ်အဲ့ကောင်လေးက add ဆိုတော့ချိတ်ဆက်လိုက်ပါပြီထည့်သွင်းလိုက်ပါပြီပေါင်းလိုက်ပါပြီလို့ပြောတယ်နားလည်မလားဟုတ်ပြီနော်အဲ့တော့ Odin မှာ device တစ်ခုတည်သွားရင်ဘယ်လိုပုံပေါ်လဲအခုလိုမျိုး ID ကွန်ဘော့လေးမှာအကွက်လေးတစ်ကွက်ပေါ်လင်းလာမယ်အဲ့တော့ Odin မှာအကွက်ဘယ်နှကွက်ရှိလဲကြည့်ကြည့်ဟမ်အဲ့လိုအကွက်ကလေးဘယ်နှကွက်ရှိလဲဘယ်နှကွက်ရှိလဲ10ကွက်ဟုတ်ပြီအဲ့တော့ Odin မှာအကွက်က10ကွက်အဲ့တော့သူပြောချင်တာဘာလို့လဲဖုန်းအဲ့ဆိုရင်တပြိုင်နက်တည်း Odin ကဘာလို့လဲရတယ်ဖုန်း10လုံးကိုတပြိုင်နက်တည်း software ရေးလို့ရတယ်ဒါပေမဲ့တော့မလုပ်ပါဘူးเนาะကျွန်တော်တို့ကတစ်လုံးနဲ့တောင်တိုင်ပတ်တယ်ဟုတ်တယ်မလားတစ်လုံးနဲ့တောင်တိုင်ပတ်တယ်တစ်လုံး10လုံးတစ်ပြိုင်နဲ့တော့မရေးဘူးเนาะဖုန်း10လုံးကို firmware တစ်ခုတည်းနဲ့တပြိုင်နဲ့ရေးလို့ရပါတယ်သူလုပ်လို့ရတယ်ဆိုတာပဲပြောပြတာเนาะဟုတ်ပြီနော်တပြိုင်နဲ့မရေးပါဘူးကျွန်တော်တစ်လုံးနဲ့တောင်မှကိုယ့်အကူရွာပတ်နေတာဟုတ်ပြီเนาะအဲ့တော့ကျွန်တော်တို့ဖုန်း10လုံးကိုမရေးဘူးတစ်လုံးနဲ့ကိုရေးပါမယ်အဲ့တော့ device ကိုသိသွားပြီလား device လည်းသိသွားပြီ combo လည်းသိသွားပြီလားသိသွားပြီဆိုတော့ဘာမှစဉ်းစားမနေနဲ့ထွေထွေထူးထူးစဉ်းစားမနေနဲ့ကျွန်တော်တို့ stack ခလို့လေးကိုနှိပ်ပေးလိုက်အောင်ပဲအဲ့တော့ရေးပြီဆိုရင်အပေါ်ကကျွန်တော်ရေးနေတဲ့ message လေးပြပါလိမ့်မယ်အောက်မှာလည်းသူရေးနေတဲ့စာသားလေးတွေပြပါလိမ့်မယ်အဲ့တော့အပေါ်ကရေးနေတာနေရာမှာရေးနေတဲ့အကြောင်းတစ်ခုခုကြောင့် fail ဖြစ်သွားတယ်เนาะအမျိုးမျိုးပေါ့ version နှိမ့်တာတို့ဘာလို့ညာတို့အကြောင်းမျိုးမျိုးကြောင့် fail ဖြစ်သွားတတ်တယ်အဲ့လို fail ဖြစ်သွားတာနဲ့ကျွန်တော်ဘာကိုအရင်ဆုံးဖတ်ကြမလဲဆို message box ကိုဖတ် message box မှာပေါ်တဲ့စကားလုံးလေးတွေတွေ့လားတွေ့တယ်နော် message box မှာဘာ error ပြတာလဲဆိုတာကိုသိချာဖတ်ပါနားလည်မလားအဲ့တော့ message box က error ကိုကြည့်ပြီးတော့မှကျွန်တော်တို့ကစုပ်ပြရပါမယ်နားလည်မလား fail ဖြစ်တယ်ဆိုရင် fail ဖြစ်တာပဲဖြစ်ဖြစ်တခြား error တစ်မျိုးမျိုးပဲဖြစ်ဖြစ်နော်ဘာ error ပဲပြရေးနေတော့ပြဿနာမရှိဘူးနားလည်နော် error တစ်မျိုးမျိုးပြပြီဆိုတာနဲ့ကျွန်တော်တို့က message box ကိုကြည့်ပေးရတာအပေါ်ကဘာကတော့ဘာပြမလဲဆိုရင်ကျွန်တော်တို့ဖုန်းကိုရေးနေတဲ့ process ကိုတစ်ခုချင်းဒီ percentage လေးနဲ့ရာခိုင်နှုန်းနဲ့ပြမယ်ဖုန်းမှာလည်းဘာဖြစ်မလဲဆိုရင် download မှုကပေါ်ကျုံးလို့မှာတော့အတန်းလေးတန်းပြေးနေလိမ့်မယ်ဖုန်းမှာတော့ download လေးမှာအဖြူတန်းလေးဖြစ်ဖြစ်အဝါတန်းလေးဖြစ်ဖြစ်တန်းလေးပြေးနေမယ်တိတာတော့မဟုတ်ဘူးအတန်းလေးတစ်ခုပြေးနေလိမ့်မယ်နားလည်မလားအဲ့ချိန်ကျကျွန်တော်တို့ကဖုန်းကိုဒီတိုင်းထားရုံပဲရေးလို့အားလုံးပြီးသွားရင်တော့ကျွန်တော်တို့ဖုန်းကိုဘာလုပ်ပေးမှလဲဆိုရင်သူ့ဘာသာသူ review ချပေးလိမ့်နားလည်မလားfirmware ရေးတာလေးနားလည်မလားခက်လား firmware ရေးတာလေးခက်လားလွယ်နော်Samsung ကအလွယ်ဆုံးပဲတော့ဒါဆို
ဟုတ်လား MI နဲ့ Huawei နဲ့ Samsung နဲ့ဘယ်ဟာပိုခက်လဲဘယ်ဟာပိုလွယ်လဲပြောတာဟမ်ဘယ်ဟာပိုလွယ်လဲ Huawei ပိုလွယ်လားဒီဟာပိုလွယ်လားဒီကောင်ကခက်လို့လားဒီကောင်လည်းမခက်ပါဘူးเนาะလွယ်ပါတယ်Odin လေးဖွင့် firmware file လေးရွေးပုံကို download မှုခေါ်ကြိုးထိုးခလုတ်နှိပ်ဒါပဲဟုတ်လားဘာလို့သေးလို့လဲဟုတ်ပြီเนาะအဲ့လိုဒါကတော့ကျွန်တော်တို့ဒါ firmware ရေးတဲ့ပတ်သက်တယ် firmware ရေးတာနဲ့ပတ်သက်တဲ့အကြောင်းအရာလေးပါအခုတော့firmware ရေးတာလေးပဲအရင်လုပ်ကြည့်မယ်เนาะဟုတ်ပြီเนาะ